ဒီအင်္ဂလိပ်ဝယ်ထားတော့တနည်းတော့ရှိပြီပေါ့နော်ဒီကကျတော့ကျွန်တော်ရွှေတောင်ကစောက်တဲ့အဆောက်လေးလည်းဖြစ်တယ်အာနောက်ပြီးတော့ location လေးရလဲဒီရွှေကုန်းပြားဘူးမြင်ရတယ်ဆိုတော့အရန်ကောင်းလို့ကျွန်တော်ဝယ်ပြလိုက်တာပေါ့နော်အာနဲ့အင်ဝယ်ပြီးပြီဆိုတော့ကိုယ်တော်ဝယ်ပြီးပြီဆိုတော့ကျွန်တော်လည်းစပြင်မယ်ဆိုပြီးတော့ decoration team နေနောက် decoration page တွေလိုက်ကြည့်ရပေါ့နော်အများကြီးဖြစ်တော့ကျွန်တော် Facebook ကနေပြီးတော့ကြည့်ပြတယ်ပေါ့နော်ဒီပြတော့ကျွန်တော်သွားတွေ့တဲ့ဟာလေးကဒီမိုပါပေါ့နော်မိုပါဒီဇိုင်းကိုသွားတွေ့ပြတယ်အာသူတို့ရဲ့ဒီဇိုင်း inspiration လေးတွေပေါ့နော်အာကြည့်တဲ့အခါကျတော့အာရိုးရှင်းတယ်အာအများအပြားတော့ Facebook ကနေပြီးတော့ကြည့်ပြတယ်ပေါ့နော် Facebook ကကြည့်ပြတဲ့အခါကျတော့ကျွန်တော်ဒီအာ Facebook မှာမိုပါဆိုတဲ့ page ကိုသွားတွေ့ပါတယ်သွားတွေ့ပြီနောက်တစ်ခုကကျွန်တော်ဒီဟောပေါ့နော်အာမတို့ဒီ channel ပေါ့နော် home deco channel လို့ကျွန်တော်ဖတ်ပြတဲ့အခါကျတော့အဲ့ထဲမှာဒီမိုပါနေပြီးတော့ပြင်ထားရက်စလန်တစ်ခုကိုသွားထွေးဖြစ်တယ်။ကျွန်တော်ဒီနှင်းစီကုံ Rose Garden လို့တော့ထင်တယ်။နာမည်တော့မှားနေမှာမသိဘူးเนาะ။အဲ့ကဒီဇိုင်းလေးကြီးတော့ကျွန်တော်တော်တော်သဘောကျသွားပါတယ်။အာကိုဝင်လို့လည်းအဲ့လိုမျိုးလေးပေါ့နော်။အဲတတရဲ့တနန်းချင်းချင်းနဲ့ဒီဒီဇိုင်းပိုင်းဆိုင်ရာကောင်းကောင်းလေးနဲ့နေချင်တယ်ဆိုပြီးတော့ဆုံးဖြတ်ပြီးတော့ကိုအောင်စိုးပိုင်တို့မိုပါနဲ့အာလက်တွဲပြီးလုပ်ဖို့အတွက်ဆုံးဖြတ်ဖြစ်ပါတယ်။အာစောက်တဲ့ချိန်မှာကိုအောင်စိုးပိုင်တို့ကကျွန်တော်ဒီလိုအပ်တဲ့ကိုလိုချင်တဲ့ဒီဇိုင်းလေးတွေမေးတယ်ပြောပြရပါတော့။ဒါဒီကွန်ဒိုဆောက်ဝယ်တဲ့အချိန်မှာဒီကွန်ဒိုရဲ့အခန်းဖွဲ့စည်းပုံလေးကိုသိပြီးတော့သဘောမတွေ့ဘူး။ဘာဖြစ်လို့လဲဆိုတော့သူကရွှေကုံပြားပြူတော့ယူထားတယ်။တချို့ဟာတွေက desk space တွေကရဲများနေတယ်ပေါ့နော်။မလွယ်တဲ့နေရာတွေမှာကျနေတဲ့အခန်းတွေပါပေါ့နော်။ဆိုတော့အဲ desk space လေးကိုကျွန်တော်ဖြောက်ချင်တော့ကွန်စုပိုင်တော်လည်းပြောပြတယ်။ပြောပြတော့ကျွန်တော်လိုချင်တဲ့ဟာလေးနဲ့သူတို့ design back က concept လေးနဲ့တွဲပြီးတော့ပေါ့နော်။ဒါလိုကြက်ကြက်လွင်းလင်းလေးနဲ့တော့ design view ကောင်းကောင်းလေးရအောင်လို့ကျွန်တော်တို့ဟိုပြင်ဆင်ပြစ်ပါတယ်။ပြင်ဆင်ပြတဲ့ဟာမှာလဲကျွန်တော်တို့ဒီဟိုကျွန်တော်တို့ပြင်ပေးတဲ့အာ construction ပေါ့เนาะအာကဒီအာ design paper ပေါ့เนาะ design paper ကိုလဲကျေးဇူးတင်ပါတယ်ဒီလိုလေးထွက်လာအောင်ပြင်ပေးလို့ကျွန်တော်ဒီပြင်ပြီးတဲ့အချိန်မှာမပြင်ခင်ကနဲ့အခန်းထဲဝင်လိုက်တဲ့ခံစားချက်ကအရင်ကွာပါတယ်အာကွာရဲဆိုတာကဒီထည့်ထားတဲ့ design ပုံစံတွေကြောင့်မဟုတ်ပါဘူးကျွန်တော်ဒီအခန်းဖွဲ့စည်းပုံလေးကိုပြန်ပြီးတော့ပြင်လိုက်ရတာတော်တော်ကြီးကိုသဘောတွေ့ပါတယ်အာဖြိုလိုက်တာလဲပေါ်ပေါ့နော်ဒီတလားတော့အချိန်ပေးလိုက်ရတာပေါ့ဖြိုးရဲဟာကိုဒီမှာကျတော့ကွန်ဒိုကကျွန်တော်တို့စပြင်တဲ့အချိန်မှာလူနေနေပြီဆိုတော့တို့ကွန်ဒို management အဖွဲ့နဲ့တခြားညှိပြီးတော့တနေ့ကို3နေနဲ့တော့ပဲအချိန်ပေးဖြိုးရအောင်ဆိုအချိန်လေးတော့ပေးလိုက်ရတာပေါ့နော်ဒါပေမဲ့ဖြိုးပြီးတော့ဒီထွက်လာတဲ့ design တွေကကျွန်တော်တော်တော်ကြီးကိုဟိုသဘောကျပါတယ်ကျင်းပါတယ်အာဒီမှာကျွန်တော်သဘောကျဆုံးနေရာလေးကိုပြောလို့ချင်ကျွန်တော်ဒီအဲကန်းနေရာလေးပေါ့နော်အဲကန်းဒီ space ကိုတော်တော်သဘောကျတယ်ဘာဖြစ်လဲဆိုတော့နောက်ဒီအဲကန်းကနေပြီးတော့ view ရွှေကုန်းပြောင်းလဲတခြားလေးမြင်ရတယ်။နောက်ဒီအဲကန်းမှာကျွန်တော်ဒီနောက်ကထည့်ထားတဲ့ပတင်းပေါက်လေးပေါ့နော်။အဲကောင်လေးကဖွင့်လိုက်လို့ရှိရင်လေကတောက်လျှောက်ဝင်တယ်။နောက်အပင်လေးထားလို့ရှိရင်လည်းအပင်ရဲ့အနံ့လေးပေါ့နော်ကျွန်တော်ရှူလို့ရတယ်။နောက်အောက်ကမြက်ခင်းလေးခင်းတာဆိုတော့အပင် outdoor ပုံစံလေးဖြစ်နေပေါ့နော်။အဲဒီခုလေးတော့ကျွန်တော်တော်တော်လေးသဘောကျတယ်။အာနောက်တစ်ခုက kitchen ပေါ့ kitchen လဲကျွန်တော်သဘောကျတယ်ကျွန်တော်ကတော့ဒီဟိုမျိုးသမီးမဟုတ်တော့ချက်မှပြမှာတော့မဟုတ်ဘူးပါဒါပေမဲ့အဲသူတို့ယူထားတဲ့ kitchen design လေးတွေ kitchen ပုံစံလေးကိုတော်တော်သဘောကျပါတယ်။အာစားရင်တောက်ရင်လည်းဒီ kitchen design ကိုထန်ကြည့်ရအောင်ပဲတော်ကြီးကိုရတာရှိရပါတော့။ဆိုတော့အဲ့ဒါလေးတော့သဘောကျပါတယ်။ဆိုတော့ကျွန်တော်ဒီပုံစံလေးဖြစ်သွားအောင်လို့ပြင်ပေးတဲ့ဒီ design ဆွဲပေးတဲ့ကွန်ဆုပန်တော့မိုပါရောအာနောက်ပြီးတော့တခြားဆိတ်ချိလက်ချိလည်းကျွန်တော်လိုချင်တဲ့ဟာလေးတွေလုပ်ပေးတဲ့design fever ကိုတော့ကျေးဇူးအများကြီးတင်ပါတယ်လို့ပြောနေပါတယ်။